ကြက်ကအာနာသိန်းပြီးရဲ့နောက်ပိုင်းမှာတော့တိုင်းသားလက်နက်ကင်အဖွဲ့အစည်းတွေနဲ့စစ်တပ်တို့အကြားကရက်တန့်သွားတဲ့နိုင်ငံရေးတွစ်ဆုံဆွေးနွေးမှုတွေကိုအာနာသိန်းစစ်ကောင်စားဘူချုပ်မူကြီးမဲအောင်လိုင်ကပြန်လည်အသက်သွင်းဖို့စူးစမ်းနေပါသေးတယ်။ငင်းချန်းဟေးဆွေးနွေးပွဲတွေကအာနာရှင်အတွန်းရှည်ရေးအတွက်အတုံးပြူနေတယ်လို့လည်းသုံးသပ်ချက်တွေရှိနေပါသေးတယ်။စစ်ကောင်စီလက်ထက်ငင်းချန်းဟေးဆွေးနွေးပွဲတွေကဘာတွေကိုဥတီနေတာလဲဒီအကြောင်းကိုတော့ငင်းချန်းဟေးအတွက်ဖက်ဒရယ်အစီအစဉ်ကနေတင်ဆက်ပေးပါမယ်ရှင်။ စစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့တိုင်းသာလက်နက်ကံအဖွဲ့စည်းတွေနဲ့စစ်တပ်တို့အကြရပ်တန့်သွားတဲ့နိုင်ငံရေးတွှိဆုံဆွေးနွေးမှုတွေကိုအာဏာသိမ်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမဲအောင်လိုင်းကပြန်လည်အသက်သွင်းဖို့ကြိုးပမ်းနေတာဖြစ်ပါတယ်။နိုင်ငံရေးတွှိဆုံဆွေးနွေးပွဲတွေကိုအရင်ကသမရဥသိမ်းစည်အစိုးရလက်ထက်ငြိမ်းချမ်းရေးဆွေးနွေးပွဲကနေတဆင်ဖြစ်ပေါ်လာခဲ့တဲ့တနိုင်ငါလုံးပြစ်ခတ်တိုက်ခိုက်မှုရယ်စဲရေးသဘောတူစာချုပ် NCA အောက်ကနေလှုံ့ဆောင်းသွားမှာဖြစ်တယ်လို့ဗိုလ်ချုပ်မှုကြီးမဲအောင်လိုင်းကပြောပါတယ်။ ပြည်ထောင်စုစွေးနွေးပွဲတွေကနေတစင် NCA အပြစ်ရအဖွဲ့တွေနဲ့နိုင်ငံရေးသဘောတူညီချက်တွေကိုလက်မှတ်ရေးထိုးနိုင်အောင်လှုံ့ဆော်သွားမယ်လို့ကြွေးကြော်ထားတဲ့အပြင် NCA ရဲ့အပြစ်ရလက်မှတ်မထိုးထားတဲ့အဖွဲ့စည်းတွေကိုလည်း NCA လက်မှတ်ရေးထိုးလာတဲ့အထိပြည်ထောင်စုစွေးနွေးမှုတွေကိုလှုံ့ဆော်သွားမယ်လို့စစ်ကောင်စီဘက်ကပြောဆိုထားပါတယ်လက်နက်ကိုင်ပဋိပက္ခခြုံငုံပြီးဒန်းတူရည်နဲ့ကိုပိုင်းပြထန်းခွင့်ရှိတဲ့ဒီမိုကရေစီနဲ့ဖက်ဒရယ်ပြည်ထောင်စုနိုင်ငံကိုတီဆောက်သွားမှာဖြစ်တယ်လို့လည်းအာဏာသိမ်းစစ်ကောင်ဆောင်ကကတိပြုထားတာဖြစ်ပါတယ် ဒါပေမဲ့အာနာသိမ့်မှုဖြစ်ပွားပြေနောက်စစ်ကောင်စီကိုတော်လှန်ဆန့်ကျင်မှုတွေကနေရာအနှံ့မှာဖြစ်ပွားနေတာပါနှစ်နှစ်ကျော်ကြာလာတဲ့အချိန်ဆက်လက်ဖြစ်ပွားနေစေဖြစ်ပါရေ၂၀၁၀ရွေးကောက်ပွဲပြီးနောက်ပိုင်းအမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်မှာလှုပ်ဆောင်ခဲ့တဲ့ငြိမ်းချမ်းရေးလုပ်ငန်းရှင်တွေကလည်းရပ်တန့်သွားခဲ့ပါတယ် တပ်ဘောတရနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရေစဲရည်တဘောတူစာချုပ် NCA လက်မှတ်ရေးထိုးထားတဲ့အပြည့်ရဲ့တိုင်းသားလက်နက်ကန်တိုးလိုက်ရင်အဖွဲ့စည်းတွေရဲ့နယ်မြေတွေတဲမှာလည်းလက်နက်ကန်တိုက်ပွဲတွေကပြင်းပြင်းထန်ထန်ပြန်လည်ဖြစ်ပွားနေပါပြီးမြေပြင်အပြင်ဝှဟင်ထိုးစစ်တွေကလည်းစစ်ကောင်စီဘက်ကအုံပြုနေတာကြောင့်တောက်လျှောက်လူခွင့်ရေချိုးဖောက်မှုတွေလည်းဂျုံတွေ့နေကြရပါတယ်အထူးသဖြင့်တော့ချင်းမျိုးသားတပ်ဦး CNF ကရင်မျိုးသား ASUN KNU ထိန်းချုပ်နယ်မြေတွေနဲ့အဲ့ဒီထိန်းချုပ်နယ်မြေတွေအနီးမှာတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေတာပါ အပစ်ခတ်ရယ်စရေ NCA လက်မှတ်ရေးထိုးထားတာမျိုးမရှိအပစ်ခတ်ရယ်စရေ NCA စာချုပ်မှာလက်မှတ်မရေးထိုးရသေးတဲ့ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ခရီးနေအမျိုးသားတိုးတက်ရေးပါတီ KNPP တို့ထိန်းချုပ်နယ်မြေတွေထဲမှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပါသေးတယ်။ဒီတိုက်ပွဲတွေကတိုင်းဒေသဧရိယာတွေထဲမှာတင်မကတော့ဘဲသခိုင်းတိုင်းမကွေတိုင်းတနင်းတိုင်းတည်သာကြီးတွေမှာလည်းလက်နက်ကန်ခုခံတော်လှန်မှုတွေအားကောင်းစွာဖြစ်ပေါ်နေပါသေးတယ်။ ဒီလိုအခြေအနေအောက်မှာစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူးကြီးမဲအောင်လိုင်ကတိုင်းဒဏ်လက်နက်ကင်အဖွဲ့စည်းတွေနဲ့ထာဝရတည်တံ့တော့ငြင်းချမ်းရေးတည်ဆောက်ဖို့ဆိုပြီးတော့ဆွေးနွေးပွဲတွေကိုလှုပ်ဆောင်နေပါတယ် ငင်းချိုင်းရင်ဆွေနှီးပွဲတွေအပေါ်မှာအမျိုးမျိုးတုံးတတ်မှုတွေရှိနေပါ रे စစ်အာဏာရှင်စနစ်အတွက်အတွန်းရှင်ရစ်တို့ငင်းချိုင်းရင်ဆွေနှီးပွဲတွေကိုစစ်တပ်ကအတုံးချနေတာကိုလ ీల ာတွေ့ရှိရတယ်လို့လဲနိုင်ငံတကာမြန်မာသတင်းအဖွဲ့ BNN ရဲ့ငင်းချိုင်းလ ీల ာစောင့်ကြည့်အဖွဲ့ကပြောဆိုထားတာရှိပါ रे တိုင်းနာသတင်းမီဒီယာအဖွဲ့တွေနဲ့ဖော်ပြထားတဲ့ BNN ရဲ့ငင်းချိုင်းလ ీల ာစောင့်ကြည့်အဖွဲ့ကစစ်အာဏာရှင်စနစ်အတွက်အတွန်းရှင်ရစ်အတုံးချခံငင်းချိုင်းဆိုတဲ့စာတန်းနဲ့အတူစစ်အာဏာသိမ်းကာလအတွင်းတိုင်းနာမီဒီယာ အရီကိုလေ့လာခြင်းဆိုရယ်สาร ण မိဆက်ပွဲအခမ်းအနားနေ့မှာဒီเจ้าကိုထုတ်ပြန်ပြောဆိုလိုက်ခြင်းဖြစ်ပါတယ်สาร ण မိဆက်ပွဲကိုဒီဇင်ဘာလကုန်ကကျင်းပခဲ့တာဖြစ်ပြီး BNI ငင်းချင်းလေ့လာဆောင်ကြည့်အခွဲ့အကြီးမ်းတူတည်တနာမှုကသူတို့ရဲ့တွေးရှိချက်နဲ့ပသက်ပြီးတော့အခုလိုမျိုးပြောပါတယ်ဒီတုံသက်တင်ပြချက်ကိုကြည့်မယ်ဆိုရင်လူ့ဒေါ်လန်ရေးတာဆီအနာရှစ်စနစ်အပါဝင်အနာရှစ်မှန်တမျှချုပ်ရင်းကြီးကိုဥတည်နေတယ်တန်းသူညီမြခြင်းကိုအာမခံတဲ့ဖက်ဒရယ်ဒီမိုကရေစီပြည်တော်စုတရားရေးကိုရှောက်လဲနေတယ်ဒါကြောင့်အနာကတ် နိုင်ငံတိဆောက်ရေးမှာစေုပ်စုရဲ့အခန်းကနာကိုဖဲထုတ်ထားပါမယ်လို့တို့အနေနဲ့အဲဒီယုံကြည်နေတဲ့ နောက်နိုင်ငံနိုင်ငံတနိုင်ငံရဲ့မရှိမဖြစ်လိုအပ်တဲ့စစ်တပ်ကအစိုးရအဖွဲ့ရဲ့စီမံခံခွဲမှုအောက်မှာသာရှိရမယ်ဆိုတာမျိုးကိုတို့ဟိုတွက်ဆထားတယ်ပေါ့နော်အာနာသင်ဆေဝစုနဲ့တွားရောက်တွေ့ဆုံနေတဲ့အရာကိုတစ်ဖွဲချင်းစီအတွက်ဒါဒီအချက်တွေကအလေးထားစဉ်းစားရမယ့်အချက်တွေလို့ကျွန်တော်တို့တွေ့ရတယ်တရဝင်းအစိုးရမဟုတ်မဟုတ်တဲ့အာနာသင်စစ်ကောင်ဆောင်ရဲ့ကတိကဝတ်တွေကဘယ်လောက်ထိအမှားကန့်ချရှည်နိုင်မှာလဲဆိုတာလည်းတွေးစရာဖြစ်နေတယ်ပေါ့ ဆဲအစုဟာနယူးဒော်လာရင်အရာစုတွေကိုအရာစုတွေနဲ့အရာစုတွေအแทမှမပါဝင်နိုင်သေးတဲ့ ERO တွေကိုအသုံးချပြီးတော့တို့ရဲ့ Anarchism နဲ့အတွန့်ရှည်လုပ်ငန်းစဉ်တွေကိုပြန်လဲချမှတ်လှုပ်ဆောင်နေရတဲ့ဆိုတာကိုတတိပြုမိပါတယ်။ဒါကြောင့်ဆဲအစုရဲ့ Sponsor Democracy ဟာ Season 1တခုအတွင်းပေါ့အထူးသဖြင့်2017ကနေပြီး2020ကလအထွန်း ဒီအခြေအနေတွေဟာအနာသိမ့်မှုနဲ့အဆုံးတက်ခရရတဲ့လိုမျိုးစေုပ်စုဘဘို့ပြုတယ်။တနည်းအားဖြင့်ဒီစေုပ်စုရဲ့စပွန်ဆာငင်းချင်ရေးဆွေနွေးပွဲတွေအရလည်းဒန်လူညီများရင်းနေကိုပိုင်းပြတ်ထန်း권ကိုအမခန်နဲ့ Federal Democracy တိဆောက်တိဆောက်ရေးကိုရောက်ရှိနိုင်မှာမဟုတ်ဘူးလို့ကျွန်တော်တို့အနေနဲ့သုံးသပ်တင်ပြထားပါတယ်။နော်။ စစ်တပ်ဥဆောင်တဲ့ဒီငင်းချိုင်းရွှေနေပွဲတွေကငင်းချိုင်းရနိုင်မရနိုင်ငင်းချိုင်းရဲ့အတွက်စစ်တပ်ရဲ့ချင်းကပ်နှီးတွေအကြောင်းနဲ့စစ်အာဏာရှင်စစ်အတွင်းရှည်ရဲ့အတွက်ငင်းချိုင်းရပွဲတွေကိုစစ်တပ်ကအသုံးချနေသလားဆိုရဲမေးခွန်းတွေအတွက်အနီးစပ်ဆုံးအဖြေထုတ်နိုင်ဖို့အဲ့ဒီစားရန်ကို BNA ရဲ့ငင်းချိုင်းလေလောင်စောင့်ကြည့်ရဲ့အဖွဲ့ကရေးသားပြုစုခဲ့တာဖြစ်တယ်လို့ပြောပါရစ်စစ်တပ်က NCA နဲ့2010အခြေခံဥပဒေကိုရစ်ပတ်ချီနောက်ပြီးတိုင်းပြည်ရဲ့နိုင်ငံရေးဥဆောင်မှုမှာထာဝရ ရတ္တီနိုင်ရေးအတွက်ကြိုးပမ်းနေတယ်လို့လဲ BNN ရဲ့ငင်းချမ်းရေးလေလာစောင့်ကြည့်ရေးအဖွဲ့ကထောက်ပြထားပါတယ် BNN ရဲ့မန်နေဂျင်းဒါရိုက်တာဒေါက်တင်တင်ညူကလည်းစစ်ကောင်စီကဖိတ်ခေါ်နေတဲ့ငင်းချမ်းရေးဆွေးနွေးပွဲတွေမှာတွားရောက်တွဲဆုံနေတဲ့ EAO ERO ရဲ့အခြေအနေကိုအခုလိုမျိုးတုံးဒီတွဲဆုံဆွေးနွေးမှုတွေကတကယ်စစ်မှန်တဲ့ငင်းချမ်းရေးတခုကိုယူဆောင်ပေးနိုင်မှာမဟုတ်ဘူးဆိုတာကိုထောက်ပြထားတယ်ဒါဟာဟိုစစ် အောက်စုရဲ့နိပုရရတစ်ခုပဲဖြစ်တယ်အတုံးချတုံးချနေတဲ့အခင်းချင်းတစ်ခုပဲဖြစ်တယ်ဒါသူတို့စစ်အာဏာရှင်အドントရှင်စေရည်တက်ကိုလုံဝကိုတုံးချနေတဲ့ တဲ့ចောင်းទៅခုဖြစ်တယ်ဆိုတော့ពួកគេត្រូវជោគជ័យថារបเนาะស្រលាទីទីអត់ឆាနေទេទីកាស្បွေးមកលៃបាနေទេអទៅជុតទៅ ERO ទីកូនថ្ងៃកតែពេលပြောមើលសុលនោះឈីទេត្រូវកូនថ្ងៃកទីញ៉ៃឆៃតើគេយាមလားមិនយាមဘူးလားស្រលាអយំជីឆែទីគូត្រូវស្មឈីមិនနေយូបเนาะត្រូវកូនថ្ងៃតែថាឌីយូតស្វែកខាននយ៉ាងទេនថាမျိုးលូតទៅផកជីវិញតែពេលមានតាទេបเนาะលេเนาะស្រលាតွားត្រឿមកយាមឯមិនត្រឿវិញ พาဖြစ်သွားနိုင်လေဆိုတော့စဉ်းစားချက်တွေပေါ့เนาะဆိုတော့ဆိုတော့ဒီယက်တီရေးတွေတော့လည်းအများကြီးရှိနိုင်တယ်တဖက်ကလည်းပဲဒီလိုတွဲဆုံနေတဲ့အနေထားတွေကသူတို့ကိုယ်တိုင်ကောတကယ်ငြင်းချင်ရလိုလာနေတဲ့အနေထားမျိုးဖြစ်ရလားပေါ့เนาะဒါတွေကတော့အများကြီးအမ် အာခက်ခဲရှိပါတယ်ဆစ်တက်ကငြိမ့်ချင်းရင်းဆိုတဲ့စကားရက်ကိုရေပတ်မဝင်အောင်ပြောဆိုတုံးတုံးနေပေမဲ့ပြည်တွင်းစစ်ထုတ်နိုင်ရေးအတွက်ဘယ်တော့မှအလေးနက်ထားစဉ်းစားခဲ့တာကိုမတွေ့ရဘူးလို့လည်း BNIN ကထောက်ပြထားပါသေး se anashians နဲ့အပါဝင်အနာရှင်မန္တမရချုံငင်းရေးကိုဥတီနေတဲ့ຫນွေဥတော်လိုင်းရေးမှာပေါ်လာကြတဲ့ PDF တွေနဲ့ဒန်းသူရေးကိုပိုင်းပြတန်းခွင့်ရရှိရေးတို့အတွက်နှစ်ပေါင်း80ကြာတိုက်ပွဲဝင်နေတဲ့ဒိုင်းသားတော်လိုင်းရေးအင်အားစုတွေရဲ့တူညီတဲ့သဘောထားကတော့အနာကဖက်ဒရယ်ပြည်ထောင်စုတိဆောက်ရေးမှာစစ်တပ်ကိုဖယ်ထုတ်ထားဖို့ဆိုတဲ့အချက်ပဲဖြစ်ပါတယ်။ နိုင်ငံတနိုင်ငံရဲ့မရှိမဖြစ်လိုအပ်တဲ့စစ်တပ်ကအစိုးရရယ်စီမံခန့်ခွဲမှုအောက်မှာရှိရမယ်လို့လဲဘီအန်အိုင်ကမိတ်ဆက်လိုက်တဲ့အဲ့ဒီသုတေသနစာရန်တဲမှာတိုင်းနာခေါင်းဆောင်တွေတက်ကြွလှုပ်ရှားသူတွေနဲ့အရပတ်ဖွယ်စည်းတောင်းဝင်ရှိသူတွေကပြောဆိုသားပါတယ်ဒီအခုနိုင်ငံရေးပြဿနာအရင်းအမြစ်ကဘူးကားစတာကိုနော်သူကစတယ်သူကဟိုအင်ဒိုနီးရှားစစ်တပ်လိုဒီမိုကရေစီအထက်မှာတပြေးပြေး အဲတကယ်ကြီးဆုတ်သွားတဲ့တန်းတော့ဟုတ်တာပေါ့ကိုတိုင်ကဆုတ်သွားခြင်းနဲ့ဆန္ဒလည်းမရှိဘူးဒီမိုကရေစီကျကျပြန်ပြန်ဖြစ်လာတာလည်းမကြိုက်ဘူးဖက်ဒရယ်စနစ်ကျကျပြန်ပြန်ပေါ်လာတာလည်းမကြိုက်ဘူးအားလုံးကမြန်ရဲ့ပိုင်ရှင်တပ်မတော်ရဲ့ဟောဘော်အုပ်ပိုင်မဲ့အာဏာတွေကိုချိပွားနေတယ်လို့မြင်လို့ရှိရင်သူကလက်မခံနိုင်တဲ့သဘောမျိုးရှိတာပေါ့ဒါကြောင့် ໂຕເນ່ນະ aku aku chainId บ่လေລົກປາຍຂွင်းກະໂດລັດໂຕມາရှိແດ່ຕົວລົກໄປບົດລົງແລະໂຕລົກໄປບໍ່ແມ່ນສໍແລະ policy ລາວກະ改ງາເລີຍດາດີຫຍາດາ PNN ကမိတ်ဆက်လိုက်တဲ့စာမျက်နှာ85မျက်နှာပါတဲ့စစ်အာဏာရှင်စနစ်အတွင်းရှိရေးအတွက်အတုံးချခံငင်းချင်ရေးဆိုတဲ့စာရန်တဲမှာစစ်တပ်ဥษาောင်းတဲ့ဆွေးနွေးပွဲတွေကငင်းချင်ရေးရနိုင်မရနိုင်စစ်အုပ်စုရဲ့နိုင်ငံရေးစိတ်ဆန္ဒငင်းချင်ရေးအတွက်စစ်တပ်ရဲ့ချင်ကမှုငင်းချင်ရေးအတွက်စစ်တပ်ကိုဖယ်ရှားလို့ရနိုင်မရနိုင်ဘာကြောင့်စစ်တပ်နဲ့ငင်းချင်ရေးဆွေးနွေးနေတယ်လဲဆိုတာတွေကိုတုံသက်တင်ဆက်ထားပါတယ် ဒီမျိုးရဲကတဖက်ပဖြစ်လာပြီးတော့ငင်းချင်းကြီးကိုနိုင်ငံရေးရလကူပြုလို့ကျင်းတဲ့ပုံစံကိုပဲကြားပေးတာရှိပါလားဒီတန်းတူကြီးတူသဘောထားပြီးတော့အခုအပြာလှန်ပေါ့သူလည်းင az ដែរခဲ့နုံကိုလည်းင az ដែរခဲ့နုံအပေးอยู่လောက်တဲ့ဟာကတော်တော်အားနေသွားတာဒါဒီဒီနနစ်သုံးနစ်ပါအေးအားနေသွားတဲ့အပေးอยู่လောက်ကအားနေပြီးတော့တဖက်ပအာဒီဆွေးနွေးတဲ့အချက်တွေက စွနေပွဲတွေဟိုအူတက်မှုအားလဲရတာပါဗျာတိုးတက်မှုမရဘဲတော့ဖြစ်တာပေါ့အဲအဲ့ဒါတွေတွေ့ရပါတိငိမ့်ချင်းစွနေပွဲတွေနဲ့ပတ်သက်ပြီးတော့ပို့ဥတိုင်းသားခေါင်းဆောင်ဘုံမှုကြီးခုံအုပ်ကာကဘယ်လိုမျိုးတုံ့တက်ထားပါသလဲအခုနောက်ဆုံးမှစစ်ကောင်စီကဘုကိုတိုင်းအနာယူဘုကိုတိုင်းအနာတော်ရကိုໄຂတဲ့အချိန်မှာကြတော့နိုင်ငံရေးစွနေပွဲဆိုတာတော့မရှိတော့ပါဘူးတိုးတော်လည်းပဲနိုင်ငံရေးစွနေပွဲကိုဦးတည်တဲ့ အဲဆွနေတဲ့ယောက်ိုးတို့ပြင်စင်နဲ့ဥတီတဲ့အကျိုးဆုံးတဲ့ဘဝလေးတွေတော့ရှိပါလားအဲ့ဒါကလည်းပဲအတန်ပတ်နေပေါ့ NC လက်မှတ်ထိုးတဲ့ဘက်ခုနှစ်ဖွဲနဲ့ဆွနေတာရှိတယ်မထိုးတဲ့ဘက်ပုံဖွဲနဲ့ဆွနေတာရှိတယ်အဲဒါတို့ဆွနေတဲ့နေရာမှာလက်ရှိဟာလာစစ်ကောင်စီနေနဲ့အနေနဲ့ဆွနေဖွဲလူကြီးဝမខောဆုံနိုင်ဒီမဲ့ကောင်းတဲ့ကတော့ငင်းကြရေးဆွနေဖွဲတွေကောင်းတဲ့အောက်မှာ နေကြရ <laughs> ေးဆွေးနွေ आ, းဟိုအတိအကျဗောနော်အော်အောင်ဒီမယ်ဆွေးနွေးနိုင်မှုအတွက်လမ်းဖွင့်တဲ့အနေနဲ့ပနာမဆွေမျိုးပွဲသဘောလိုဝယ်တွေ့ရပါတယ်ခင်ဗျ ဆက်ကောင်စီနဲ့တွဲဆုံဆွေးနွေးနေတဲ့အဖွဲ့တွေကတော့အမျိုးသားစည်းလုံးညီညွတ်ရေးနှင့်ငြိမ်းချမ်းဖွဲ့စည်းမှုညီနိုင်းကော်မတီတည်တက်ရောက်လာကြသောတိုင်းဒေသလက်နက်ကိုင်အဖွဲ့အစည်းများနဲ့လာဟုဒီမိုကရက်တစ်အစိုးရ LDU ၊ပို့အမျိုးသားလူမြတ်ရေးအဖွဲ့ချုပ် PNLO ၊ဒီမိုကရေစီအကြိုပြုကရင်တပ်မတော် DKBA ကရင်ငင်းချေအကောင်စီ KNUKNLEPC စတဲ့အဖွဲ့အစည်းတွေကတွိတ်ဆုံဆွေးနွေးနေကြပါတယ်ဒီအဖွဲ့အစည်းတွေကတော့ NCA လက်မှတ်ရေးထိုးထားတဲ့အဖွဲ့တွေပဲဖြစ်ပါတယ် NC လည်းမှာမရသေးထိုးထားသေးပဲ ਨੇ စစ်ကောင်စီ ਨੇ တွိတ်ส่งနေတဲ့အဖွဲတွေလည်းရှိပါသေးတယ်။အဲ့ဒီအဖွဲတွေကတော့ဝါပြီတွိတ်စီညီညွတ်ရေးပါတီ UWSP UWSA Mylar NDAA ShanP တုတ်တက်ရေးပါတီ SSPP တို့ကလည်းတွိတ်ส่งဆွေးနွေးမှုတွေကိုလောက်ဆောင်နေကြပါသေးတယ်။တွိတ်ส่งဆွေးနွေးမှုတွေတဲမှာတော့၂008ဖွဲ့စည်းပုံအခြေခံဥပဒေကိစ္စ၊နေချင်းရေးကိစ္စ၊ပြောင်စုကိစ္စရဲ့တွေအပြင် NCA အကောင့်ထေဖို့မှုဆန်ရကိစ္စရဲ့တွေကိုဆွေးနွေးခဲ့ကြတယ်လို့စစ်ကောင်စီဘက်ကထုတ်ပြန် ထတဲ့အချက်လက်တွေရသိရပါ रे ဒါပေမဲ့ဒီကိစ္စတွေနဲ့ပတ်သက်ပြီးတော့ဆွေးနွေးပွဲတွေမှာသဘောတူညီမှုတစ်ချို့ကိုလက်မရေးထိုးနိုင်ခဲ့ကြပါပဲ။နှစ်ဖက်အဖွဲ့ကြီးတွေအနေနဲ့သဘောတူညီမှုတွေနဲ့ပတ်သက်ပြီးတော့တစုံတရာထုတ်ပြန်ထားတာမျိုးမရှိသေးပါဘူး။ အစီအစဉ် lambda ရည်ထူထားတဲ့တိုင်းသာလနဲ့ကိုင်အဖွဲခွနဖွဲကတော့ NCA အနှစ်တာရ3ချပ်ဖြစ်တဲ့နိုင်ငံရေးပြတနာကိုနိုင်ငံရေးနည်းနဲ့တွဲဆုံဆွေပြရှင်ရေးပါဝင်သိမ့်ပါဝင်ထိုက်တဲ့သူတွေအလုံးပါဝင်နိုင်တဲ့နိုင်ငံရေးဆွေနိပွဲဖြစ်မြောက်ရေးနဲ့အယက်သားတွေကိုအကာအကွယ်ပေးဖို့အချက်တွေအပေါ်မှာစစ်ကောင်စီနဲ့ဆက်လက်တွဲဆုံသွားမယ်လို့လည်းပြောဆိုမှုတွေရှိခဲ့ပါတယ် NCA လက်မှတ်မရည်ထူထားတဲ့အဖွဲတွေနဲ့တွဲဆုံဆွေနိမှုတွေနဲ့ပတ်သက်ပြီးတော့တစုံတရာထုတ်ပြန်ပြောဆိုထားတာမျိုးတော့မရှိသေးပါဘူး ဆက်ကောင်စီကဖိတ်ခေါ်တဲ့ဒီငြိမ်းချမ်းရေးဆွေးနွေးပွဲကိုကရင်မျိုးသားအစည်းအရုံး KNU ၊ချင်းမျိုးသားတပ်ဦး CNF ၊မြန်မာနိုင်ငံလုံးဆိုင်ရာကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSTF နဲ့မြောက်ပိုင်းမဟာမိတ်အဖွဲ့ဝင်တွေဖြစ်ကြတဲ့ကချင်လွတ်လပ်ရေးအဖွဲ့ KIA ၊တားအမျိုးသားလွတ်မြောက်ရေးတပ်မတော် PSLF TNLA ၊ရခိုင်တပ်တော် ULAAA ၊ကෝကတ် MNDAA နဲ့ကရင်အမျိုးသားတွတ်တယ့်ပါတီ KNPP တို့ကတော့တက်ရောက်ဆွေးနွေးတာမျိုးမရှိပါဘူး။ အဲ့ဒီအဖွဲ့တွေကတော့စစ်ကောင်စီဘက်ကနိုင်ငံရေးလှုပ်ရှားမှုတွေကိုတနိုင်ငလုံးအတိုင်းအတိုင်းအနေနဲ့ရက်ဆက်ပြီးလက်ရှိနိုင်ငံရေးပြည်ပခန့်တွေမှာပါဝင်တဲ့နိုင်ငံရေးအင်အားစုအားလုံးတွृဆုံဆွေးနွေးမှုတွေမှာပါဝင်ခွင့်ပြုမှဒါဖိတ်ခေါ်ထားတဲ့ဆွေးနွေးပွဲတွေကိုတက်ရောက်သွားမှာဖြစ်တယ်လို့ပြောဆိုထားကြပါတယ်။ဘုပ္ပလင်းလင်းပြောရမယ့်ဆိုလို့ရှိရင်ဒီစစ်အုပ်စုကနေပြီးတော့မှအာဒီဖန်တီးထားတဲ့အက좌ွက်တွေတည်းမှာ EAO တချို့ကပါနေတွေ့ကြတော့ကျမတို့ ဒီဘက်ကစစ်အနာရှင်အမြင့်ပြတ်ရေအမြင့်ပြတ်ချင်းမုန်းရေဒီဒေါ်လာရေတွေအသေးချရဲလုံးဝအဟန့်တာဖြစ်တာပဲ။ဘာလို့လဲဆိုတော့ဒီဒီလိုမျိုးစစ်အုပ်စုနဲ့တစ်စုံတရာ နိုင်ငံရေးရစိတ်ဆန္ဒပါတီဖြစ်စေမပါတီဖြစ်စေဆက်ဆက်လောက်ကြိုက်နေတဲ့ဈေးအုပ်စုရဲ့ဒီတခြားသောအရာစုတွေဖြစ်တဲ့မ PDF လိုမျိုးတွေပေါ့เนาะတခြားသောဈေးအုပ်စုဖြစ်ဖြစ်တထန်တိုက်နေတဲ့ EAR တို့တွေအတွက်ဈေးအုပ်စုကအများကြီးအကူအညီရနိုင်နိုင်တာပဲတဖက်ကဒီစာနယ်ဇင်းခါစာတို့ရဲ့စစ်တပ်ကိုပို့ပို့ပြုဖို့ဟာစာဒီအဖက်တွေကအကူအညီပေးနိုင်တဲ့ဥပမာတွေရှိနေတယ်လေဆိုတော့ဒီလိုမျိုးဖြစ်နေသေးရတော့ဈေးအုပ်စုကဆက်လက်ပြီးတော့မှအသက်ရှင်နေအောင်မှာပဲအဲ့ဒါဆိုလို့ရှိရင်ကျွန်မတို့ဒီဈေးအုပ်စုကိုလုံးဝအမြင့်ပြက် ချမွေးဆိုရာကဂျီမာရဲ့ဟန်တာဆက်ဖြစ်မှာပဲဒါကြောင့်မဟုတ်ကျမတို့ဒီဒိုင်းသားအင်အားစုတွေအားလုံးရော PDF ရောပေါ့နော်ပြီးတော့မှဒီအားလုံးကတစုံတရာစုစည်းလိုက်နိုင်တဲ့အနေထားမျိုးတခုဖြစ်ဖို့ကအရေးကြီးတယ်အဲ့လိုဖြစ်မှာပဲလဲကျမပထမပြောခဲ့တလို့ပဲဒီစေအုပ်စုတွေကိုကျမတို့အမြစ်ပြတ်ချေမုန်းနိုင်မဲ့နေဒါတခုဖြစ်မယ်ပေါ့နော် အာဒီငင်းချမ်းရေးကအဝင်းဝင်းဆောလုရှင်ပုံစံနဲ့မတွားဘူးနှစ်ဦးနှစ်ဖက်အကျိုးရှိတဲ့ငင်းချမ်းရေးကိုပေါ်ဆောင်နေတာမဟုတ်ဘူးတဖက်တစ်ထဲနဲ့အနိုင်ယူပို့ချအဲတဲ့ငင်းချမ်းရေးလန်းစင်နဲ့တွားနေတယ်တီအဖွဲ့တွေလည်းအာဒီအဲစစ်ကောင်စီမှာရှိတဲ့အာနာနဲ့တိုက်ရင်အားနဲ့အာ เล่นเนี่ยชะบิปิโดสิหลบพို့สุดแล้วหาก็แลไม่ขึ้นนายบีบีจีก็เปลี้ยงมาสุดแล้วหาแลขึ้นไหนมาหมดกูเพราะฉะนั้นโดนซีเล่มมาโทได้อพฝ่ายเนี่ยแลยายีไต่ป่วยนาท้าได้ปုံสรรเนี่ยไปตัอနေတယ်တစ်ပတ်ကလည်းရှင်ပြောလို့ရှိငင်းချမ်းเยလို့ပြောလို့ရှိယင်းဒီ အတဲဝါဝါအရှုံမဲအင်အားအတစ်တွေဖြစ်မယ်လည်းနဲ့အတစ်တွေဖြစ်မယ်အဲ့လိုပုံစံနဲ့အာလုပ်နေတော့ဒါကြောင့်မလို့ဒီတစ်ဖက်တက်လုပ်နေတဲ့ငင်းချမ်းကြီးကတော့အောင်မြင်မှာမဟုတ်ဘူးအခုလည်းအောင်မြင်မှာမဟုတ်ဘူးဒီတိုင်းတွားနေလို့ရှိရင်နောက်တစ်တက်လည်းအောင်မှာမအောင်မြင်မှာမဟုတ်ဘူးလို့အဲကျွန်တော်တို့ဒီတင်းသမားတွေအနေနဲ့လေးလာသုံးတမ်းမိတာကိုပြောပြလိုပါတယ်ခင်ဗျာ နိုင်င anyway. ံရ so yeah. <ésus> ေးတွိဆုံဆွေးနွေးပွဲတွေကငင်းကြင်းရရှိဖို့အတွက်လို့စစ်ကောင်စီကပြောနေပေမဲ့လက်ရှိမြေပြင်အနေအထားတွေအရတော့လ गाव နိုင်ငံကတဏမှန်ရေးရအရပဲဖြစ်ဖြစ်ကြဆင်းနေတဲ့သူတို့ရဲ့ပုံရိပ်နဲ့အဖက်ဖက်ကအကြက်တဲတွေကိုရောကြတော့အောင်လှုံ့ဆော်နေတဲ့နိုင်ငံရေးစစ်ရေးထွက်ပေါက်တစ်ခုတောင်ဖြစ်တယ်လို့ဒိုင်းနာခေါင်းဆောင်တွေကပြောပါရီ စကောင်စီရဲ့နိုင်ငံရေးတွေးဆုံဆွေးနွေးပွဲတွေကငြင်းချင်ရေးအတွက်ဆိုတဲ့ရည်ရွယ်ချက်အာဏာကိုဆက်လက်ဆွဲကင်နိုင်ရေးအတွက်မြမပြည်သူလူထုနဲ့နိုင်ငံတကာကိုလှည့်စားနေတဲ့ဆွေးနွေးပွဲတွေဒါဖြစ်တယ်လို့ထောက်ပြပြောဆိုနေကြပါဗျ။ည90ကြော်ကြဖြစ်ပွားနေတဲ့ပြည်တွင်းစစ်မီးကိုငြင်းသက်ဖို့တခုတည်းသောနေလန်ကတော့နိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့တွေးဆုံဆွေးနွေးခြင်းကသာအဖြေဖြစ်တယ်လို့ပြောဆိုနေကြပေမဲ့လက်ရှိစစ်ကောင်စားဗိုလ်ချုပ်မှုကြီးမင်းအောင်လိုင်းကပြန်လည်အသက်သွင်းနေတဲ့ငြင်းချင်ရေး နိုင်ငံရေးတွှေဆောင်ဆွေးနွေးပွဲတွေကတော့မြန်မာပြည်သူတွေလိုလားနေကြတဲ့ Federal Democracy ပြည်ထောင်စုတည်ဆောက်ရေးကိုဖော်ဆောင်ပေးမယ့်ငြိမ်းချမ်းရေးတွှေဆောင်ဆွေးနွေးပွဲမျိုးမဟုတ်ပဲသူတို့ကြုံတွေ့နေရတဲ့အကျက်တဲတွေကိုကြော်လွားနိုင်ဖို့နဲ့နိုင်ငံတကာမျက်နှာစာမှာအတိမတ်ပြည့်ရရှိဖို့အတွက်လှုပ်ဆောင်နေခြင်းသာဖြစ်တယ်လို့ထောက်ပြပြောဆိုနေကြပါတယ်။